ဆရာနာရှင်လက်ထက်ဆိုတော့တင်းသမားတို့ရဲ့ရန်သူပဲလေဘောဆိုတော့လူခွေပူချိုးဖောက်တဲ့ပူချိုးဖောက်လေတင်းသမားတွေကတို့ရဲ့ရန်သူပဲပေါ့အဲ့တော့တတိမိစာလိုလက်ခွင့်ဆောင်ပြောနိုင်မှာမရှိတော့ဘူးလို့ပြောမှာပေါ့နော်တင်းသမားတွေကအကောက်ဝဲမဲ့နေတယ်လက်ရှိမှာတို့ကိုဒီလက်ရှိတင်းသမားတွေကိုကောက်ဝဲပေးမဲ့အဖွဲ့တရားလည်းဘာမှမရှိဘူးဘာမှအာမခံချက်မရှိဘူးတနေ့နီးပါရှိပြီဆိုတဲ့အခါမှာပြန်ကြည့်လိုက်မီဒီယာဖိနှိပ်မှုကဟိုဆိုးရွားဆုံးအခြေအနေကိုရောက်ခဲ့လို့ကျွန်တော်ရိုးရိုးလေးပဲပြောရမှာပါစစ်တပ်ကဒီတရင်သမားတွေအဲဒီတာတွေနောက်ပြီးသူတို့မိသားစုဝင်တွေကိုချိန်ချောက်ဖမ်းဆီးတာတွေရှိနေတယ်အဲဒီလိုစိတ်ပိုင်းဆိုင်ရာဟိုဖိစီးမှုတွေပြင်မှာပဲရုပ်ပိုင်းဆိုင်ရာကြတော့လေဒီကုန်ကြဈေးတွေကကျွန်တော်ကနှစ်ဆပိုကုန်တယ်ပေါ့နော်စစ်တပ်ကအာဏာသိမ်းပြီးတနည်းပြည့်တဲ့အချိန်မှာတော့မြန်မာနိုင်ငံမှာသတင်းတောက်တွေအတွက်လုံခြုံစိတ်ချမှုလုံးဝမရှိတော့ဘူးလို့သတင်းတောက်တွေကပြောပါတယ်အထူးသဖြင့်ဆင်အာဏာရှင်စန့်ကျင်ရေးလှုပ်ရှားမှုတွေကိုသတင်းရယူဖော်ပြဖို့ကြိုးစားတဲ့သတင်းတောက်တိုင်းဟာစစ်ကောင်စီရဲ့အညှိုးကြီးကြီးနဲ့ပြစ်မှတ်ထားခံနေရတာပါစစ်တပ်ကတိုင်းပြည်အာဏာကိုသိမ်းယူလိုက်တဲ့နောက်လွတ်လပ်တဲ့သတင်းမီဒီယာတွေရဲ့ရည်တည်ခွင့်ကဘလို့ပါလဲတနည်းအတွင်းမှာသတင်းလွတ်လပ်ခွင့်ဘလောက်ရခဲ့ပါသလဲသတင်းတောက်တွေရဲ့လုံခြုံမှုကဘယ်အခြေအနေရောက်သွားပါပြီလဲစတာတွေကိုပြန်ပြောင်းကြည့်ကြရအောင်ပါစစ်တပ်အနာသိမ်းပြီးရပ်ပိုင်းကြမှာပဲပေါ်ပေါက်လာခဲ့တဲ့နိုင်ငံတော်ဝန်ကဆက်ရနာရှင်စန့်ကျင်ရေးဆန္ဒပြမှုတွေကိုသတင်းတောက်တွေကသတင်းရိုက်ကူးဖော်ပြခဲ့ကြပါတယ်ဆန္ဒပြပွဲတွေကိုစစ်တပ်ကအင်အားသုံးဖြိုခွင်းတာအကြမ်းဖက်ရိုက်နှက်တာနဲ့ကြီးစစ်တွေနဲ့ပြစ်ခတ်တပ်ဖြတ်မှုတွေလုပ်ခဲ့တဲ့အချိန်မှာသတင်းမီဒီယာတွေကအချိန်နဲ့တပြေးညီထုတ်လွှင့်တင်ဆက်ခဲ့ကြပါတယ်။ဆန္ဒပြသူတွေကိုရိုက်နှက်ဖမ်းဆီးခဲ့တဲ့စစ်တပ်ဟာသတင်းတောက်တွေကိုလည်းအလုံးမပေးခဲ့ပါဘူး။မင်္ဂလာပါကျွန်တော်အခုရောက်ရှိနေရတော့ဒီတနင်္သာရီတိုင်းဒီဘိမ်းမြို့မှာရှိတဲ့ဒီအင်းလေးမြတ်ရက်ကွက်ထဲမှာဖြစ်ပါလေဗျ။တနင်္သာရီတိုင်းဘိမ်းမြို့ကဒီဘူဘီသတင်းတောက်ကူအောင်ကျော်ဟာအာဏာသိမ်းစစ်တပ်ကိုဆန္ဒပြကြတဲ့ဘိမ်းမြို့ကဆန္ဒပြပွဲတွေကိုတိုက်ရိုက်ထုတ်လွှင့်ခဲ့သူပါ။မက်စလာတရံတွေကဘိမ်းမြို့အောင်မင်္ဂလာရက်ကွက်နဲ့အင်းလေးမြတ်ရက်ကွက်တို့ကနေအိမ်တွေကိုစစ်တပ်နဲ့ရဲတွေကဝင်ရောက်ဖျက်ဆီးပြီးပြည်သူတွေကိုဖမ်းနေတဲ့အကြောင်း live လွှင့်သတင်းတင်ဆက်ခဲ့ပြီးနောက်အဲ့ဒီညမှာပဲလက်နက်အပြည့်အစုံနဲ့စစ်ကောင်စီတပ်ဖွဲ့ဝင်ရာချီကအကြမ်းဖက်ဝင်ရောက်ဖမ်းဆီးတာကိုခံခဲ့ရပါတယ်။သူကိုဘလို့ရိုက်နှက်နှိပ်စက်ခဲ့ကြတယ်လဲဆိုတာကိုကိုအောင်ကျော်ကအခုလိုပြန်ပြောပြထားပါတယ်။မျက်နှာတွေကိုနံပါတ်ထုတ်တဲ့တခုတည်း။အဲ့တော့မျက်နှာကြီးမှာလည်းသွေးရထွက်ပြီးဟိုနံပါတ်ထုတ်တွေနေရပြီးမျက်နှာတွေကိုဆက်လိုက်မိတဲ့တခုလက်တွေကိုဆက်လိုက်မိတဲ့တခုပြီးခေါင်းကိုကျွန်တော်တို့အိတ်ကိုစွတ်ပြီးတော့အသက်ရှူလို့မရအောင်ပေါ့လေ။အဲ့လိုမိနစ်အကြာကြီးအဲ့လိုထားအဲ့တော့အဲ့လိုဒီပေါင်းစုံနဲ့နှိမ့်ဆက်တာပေါ့လေညက်ပဲနှိမ့်ဆက်တဲ့ကိုအောင်ကျော်ကိုစစ်ကြောရေးခေါ်သွားတဲ့လမ်းတစ်လျှောက်မှာရောစစ်ကြောရေးမှာပါစစ်ကောင်စီတပ်ဖွဲ့ဝင်တွေကသတင်းဌာနတွေကရေးသားတဲ့သတင်းတွေကိုဖတ်ပြပြီးရိုက်နှက်ကြတယ်လို့သူကဆိုပါတယ်မင်းတို့သတင်းသမားတွေကသစ္စာပေါက်တွေဒေါ်လာသားတွေတိုင်းပြည်ကိုဖျက်ဆီးနေတဲ့ကောင်တွေအဲဟိုပြပအလိုကျမင်းရေးပေးနေတဲ့ကောင်တွေအဲအဲ့လိုပုံစံမျိုးတွေကဆွဆွဲတယ်ပြီးပြီဆိုရင်တို့တွေဒီသတင်းတွေကိုကြည့်တယ်ဖုံးနေတယ်ကြည့်ပြီးတော့မှတို့မကျင်တဲ့သတင်းတွေတွေ့ရဆိုရင်ဒါကကျွန်တော်ရေးထားတာမဟုတ်တခြားသတင်းထဏာတွေကရေးထားတာဟာမျိုးကိုရှင်တော့မှတက်နေတဲ့သတင်းတွေအဲ့ဒါတွေ့ရဆိုရင်ဒါမင်းတို့သတင်းထောက်တွေကဒီလိုမျိုးကြီးရဲဆိုပြီးတော့ကျွန်တော်ကိုနှိပ်စက်တယ်ကိုအောင်ကျော်ကိုစစ်ကောင်စီကစူပါအောင်လှုပ်ဆောင်မှုဆိုင်ရာပုံမှန်905ကကြီးနဲ့ထောင်တန်းနှစ်နှစ်ချမှတ်ခဲ့ပါတယ်အဲ့ဒီနောက်အော်တိုဝါလမှာပြန်လည်လွတ်မြောက်လာခဲ့ပါတယ်ဒီလိုသတင်းတင်ဆက်လို့ဖမ်းဆီးထောင်ချခံရတဲ့သတင်းတောက်ကကိုအောင်ကျော်တယောက်ထဲတော့မဟုတ်ပါဘူးအာနာသိမ်းခဲ့တဲ့တစ်နှစ်အတွင်းသတင်းတင်ဆက်လို့ဖမ်းဆီးခံခဲ့ရတဲ့သတင်းတောက်စုစုပေါင်းဟာ129ဦးရှိခဲ့တယ်လို့အာနာသိမ့်ပြီးနောက်သတင်းမီဒီယာတွေရဲ့အချက်လက်တွေကိုစည်းရင်းပြုစုထားတဲ့ Detain Journalist Group ရဲ့စည်းရင်းရသိရပါတယ်ဒီထဲမှာ86ဦးကတရားစွဲဆိုခံထားရတာပါအာနာသိမ့်ပြီးနောက်နိုင်ငံပိုင်မီဒီယာတွေကိုထိန်းချုပ်လိုက်တဲ့စစ်ကောင်စီဟာသူတို့ရဲ့လူခွင့်ရေးချိုးဖောက်မှုတွေကိုရေးသားဖော်ပြနေတဲ့လွတ်လပ်တဲ့သတင်းမီဒီယာ10ခုကိုသတင်းလုပ်ငန်းလုပ်ကိုင်ခွင့်လိုင်စင်ပိတ်သိမ်းလိုက်ပါတယ်အဲ့ဒီလိုမပိတ်သိမ်းခင်အာနာသိမ့်ကာလအစောပိုင်းမှာမြန်မာနောက်မီစီမာ DVB ခစ်တင်တဲ့ကမာယုမီဒီယာတို့လိုသတင်းဌာနတွေရဲ့ရန်ကုန်ကရုံးတွေကိုဝင်ရောက်စီးနှင်ကသတင်းတောက်တွေကိုဖမ်းဆီးမှုတွေအရင်လုပ်ခဲ့ပါတယ်ပြီးခဲ့တဲ့မတ်လ9ရက်နေ့ကစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာကမာယုမီဒီယာရုံးခန်းကိုဝင်ရောက်စီးနှင်ပြီးကမာယုမီဒီယာတီထောင်သူကိုနေတန်မောင်နဲ့ပူတွန်းတီထောင်သူကိုဟန်သာငင်းတို့ကိုဖမ်းဆီးခေါ်ဆောင်သွားပါတယ်သူတို့ဟာစစ်ကြောရေးမှရက်အတန်ကြာလူမဆန်အောင်နှိမ်ပန်းနှိပ်စက်ခံခဲ့ရတာပါအမေရိကန်နိုင်ငံသားခံယူထားသူကိုနေတန်မောင်ပြန်လည်လွတ်မြောက်လာခဲ့ပေမဲ့ကိုဟန်သာငိမ့်ကတော့ဒီကနေ့ထိအင်းစိန်ကျင်းထောင်မှာဖမ်းဆီးချုပ်နှောင်ခံထားရဆဲဖြစ်ပါတယ်။အာနာထိန်းတာလို့မီဒီယာတွေကမရေးတဲ့အတွက်စစ်တပ်ဘက်ကစိတ်ဆိုးမှန်ဆိုးဖြစ်နေပြီးသတင်းနောက်တွေရဲ့သတင်းရေးသားမှုတွေဟာ
နိုင်ငံတော်ပုံကံမှုမြောက်နေတယ်လို့သူတို့ကယူဆကြကြောင်းကိုနေတံမောင်ကအခုလိုပြောပြပါတယ်။ဆိုတော့ကျွန်တော်စစ်ကြောရေးမှာသူတို့စစ်တဲ့ပထမရှိရကာလလုံးမှာသူတို့တောက်လျှောက်မီးနေတာတော့ကျွန်တော်ရဲ့သတင်းရေးသားတင်ပြမှုတွေကိစ္စကပဲနိုင်ငံတော်ပုံကံမှုမြောက်နေတယ်လို့သူတို့ကတတိချာယူဆထားပြီးသား။ဆိုတော့အဲ့ဒါကြောင့်ကျွန်တော်တို့ဘယ်သတင်းကိုဘာကြောင့်ဖော်ပြတာလဲဆိုတဲ့အကြောင်းရင်းကိုပဲသူတို့ကြိုးစားပြီးမေးတယ်။မေးပြီးတော့သူတို့စစ်တပ်ဘက်ကကြီးညာထားတယ်သူတို့အာနာသိမ့်တာမဟုတ်ပါဘူးအာနာထိမ့်တာပါဆိုတာကိုကျွန်တော်တို့မီဒီယာတွေကဘာလို့မဖော်ပြလဲဆိုတာကိုစိတ်ဆိုးမှန်ဆိုဖြစ်နေတယ်စစ်ကောင်စီအာနာသိမ့်ခဲ့တဲ့တစ်နှစ်အတွင်းမှာသတင်းရုံရင်တိတ်ဆုံးခဲ့ရတဲ့သတင်းသမား3ဦးရှိတယ်လို့ Detain Journalist Group ရဲ့စီးရင်ရသိရပါတယ်သတင်းသမားတွေကိုပြစ်မှတ်ထားဖိနှိပ်နေတာဟာမဟုတ်တာလုပ်ထားတဲ့အတွက်ကြောင့်ဖြစ်တယ်လို့ကိုနေတံမောင်ကအခုလိုမှတ်ချက်ပေးပါတယ်သူတို့ကအမှန်တရားကိုကြောက်လို့အမှန်တရားကိုကြောက်လို့သတင်းမီဒီယာတွေကြောက်တာဒါရိုးရိုးလေးပဲသူတို့မဟုတ်တာလုပ်ထားတဲ့သူကသူတို့မဟုတ်တာလုပ်ထားတဲ့အပေါ်မှာသတင်းမီဒီယာကြီးအမှန်မှန်ကန်ကန်ရေးပြီးဆိုရင်သူတို့မှာပိုနစ်နာတယ်လို့ခံစားရတယ်အတွက်ဒီသတင်းမီဒီယာသမားတွေအားလုံးပြစ်မှတ်ထားပြီးကြောက်ဖြုတ်ခွင်းတာပဲတော့တတ်ဆရာရှိရင်လည်းသူတို့တတ်တာပဲဆိုတော့ဖြစ်လာမဲ့ဟိုဆိုးကျိုးတွေပါရင်သူတို့တိတ်မစဉ်းစားတော့ဆိုလိုတာသူတို့မှာစဉ်းစားနိုင်တဲ့အတွေးခေါ်လည်းမရှိတော့ဘူးဒါအပြင်စစ်ကောင်စီဟာလွတ်လပ်တဲ့သတင်းဌာနတွေကိုဖိနှိပ်ဖို့ကြိုးစားရင်းတစ်ဖက်မှာလည်းသူတို့အလိုကျရေးသားပေးမဲ့မိုးကြရွှေကိုမီဒီယာတွေကိုစင်တင်လာပါတယ်မြန်မာနိုင်ငံသတင်းမီဒီယာကောင်စီကိုစစ်ကောင်စီဘက်တော်သားတွေနဲ့ပြန်လည်ဖွဲ့စည်းလိုက်ပြီးတော့သတင်းစာရှင်းလင်းပွဲတွေကိုသူတို့နဲ့လက်ဝါးချင်းညှိထားတဲ့မီဒီယာတွေနဲ့လှုပ်ဆောင်လာခဲ့ပါတယ်လိုင်စင်ပိတ်သိမ်းခံရတဲ့မီဒီယာ၁၀ခုထဲမှာပါဝင်တဲ့ Data News Agency ကတည်ထောင်သူကိုစိုးရကတော့စစ်ကောင်စီရဲ့သတင်းစာရှင်းလင်းပွဲတွေကိုကြည့်ရင်အာဏာသိမ်းပြီးနောက်အဖက်ဖက်ကယိုယွင်းသွားတဲ့အခြေအနေတွေကိုသိနိုင်တယ်လို့ပြောပါတယ်နေပြည်တော်မှာရှိတဲ့သတင်းစာရှင်းလင်းပွဲတွေကြီးကြီးအပြင်ဒီသူတို့ရဲ့အခြေချင်းကပေါ်တာပဲပေါ့နော်သူတို့ရဲ့အနာသိမ့်ပြည့်တဲ့နောက်ပိုင်းမြန်မာနိုင်ငံမှာရှိတဲ့အဖက်ဖက်သော institution တွေကဘလောက်သောက်ထိုးကျသွားတယ်ဆိုတာကိုမြင်လာတယ်ပေါ့နော်အနာသိမ့်ပြည့်နောက်မှာသတင်းမီဒီယာတွေဟာလွတ်မြောက်နေပြီလို့ခေါ်ကြတဲ့တိုင်းသားလက်နက်ကိုင်နေပြည်တွေအိန္ဒိယနိုင်ငံတွေမှာပြောင်းရွှေ့သတင်းတင်ဆက်ကြရပါတယ်ဒီထဲမှာကိုစိုးရရဲ့ Data News Agency သတင်းဌာနလည်းပါဝင်ပါတယ်တနက်ကင်နေမီထဲမှာနေထိုင်ပြီးတော်လိုင်းရေးသတင်းတွေတင်ဆက်ရတဲ့အခါမှာလုံခြုံရေးအရာဖော်ပြရခက်တဲ့အခြေအနေတွေကြောင့်သတင်းတင်ဆက်ရစိန်ခေါ်မှုရှိတယ်လို့သူကအခုလိုပြောပါတယ်။ချို့သတင်းတွေဆိုရင်တိပေမဲ့လည်းဒီတော်လိုင်းရေးကာလဖြစ်တဲ့အတွက်လုံခြုံရေးအခြေအနေကြောင့်သတင်းထုတ်ထွင်းလို့မရဘူး။နောက်ကြတော့အဲ့လိုမျိုးထုတ်ထွင်းတဲ့အခါမှာမျိုးမှလည်းပြည်သူကဒီတော်လိုင်းရေးနဲ့ပတ်သက်ပြီးတော့အရန်ဟိုဒီစိတ်ထိဟိုဟာထိရှာအရန်လွယ်တဲ့ကာလဖြစ်တော့ဒီသတင်းတင်ဆက်တဲ့အခါမှာဟိုကျွန်တော်တို့ကတချို့သတင်းနေဆိုရင်အဲ့လိုမျိုးဒီတည်သူကိုကိုယ်တိုင်ကဒီလိုမျိုးသတင်းမျိုးတင်ဆက်တဲ့အခါမှာဝေဖန်တာတွေအဝေဖန်ခံရတာတွေဟိုပြစ်တင်ခံရတာတွေရှိတယ်။အဲ့ဒီကာလကြားထဲမှာလောရတဲ့သတင်းတောက်တွေမလွတ်လပ်ဘူး။စိတ်ပိုင်းဆိုင်ရာရောစိတ်ဖိစီးမှုကငါပုံမှန်ကာလအတွက်လောရတာထက်အရင်များရပေါ့။ဒါအပြင်အခြေတည်ပြီးသားသတင်းဌာနတွေကိုစွန့်ခွာပြီးနေရာအစ်မှာပြန်အခြေချရတာဖြစ်တဲ့အတွက်ကုန်ကြစည်နဲ့ဝန်ထမ်းတွေရဲ့လုံခြုံရေးကိုထည့်သွင်းစဉ်းစားရတဲ့အခက်အခဲတွေရှိနေတယ်လို့သူကဆက်ပြောပါတယ်။အာနာတိတ်မီနောက်ဖန်းစည်းခံရတဲ့သတင်းသမားတွေက88ဦးပြန်လည်လွတ်မြောက်လာခဲ့ပေမဲ့ယခုချိန်ထိအချင်းထောင်တွေထဲမှာသတင်းသမား53ဦးဖန်းစည်းထိန်းသိမ်းခံထားရဆဲဖြစ်တယ်လို့ Detain Journalist Group ရဲ့စီးရင်အရသိရပါတယ်။ဒါအပြင်ဖန်ဝရန်ထုတ်ခံထားရတဲ့သတင်းသမားက28ဦးရှိနေပါတယ်။မြို့ပြကဆေးရနာရှင်စန့်ကျင်ရေးဆန္ဒပြပွဲတွေကိုသတင်းယူနေရတဲ့သတင်းတောက်တွေဟာဆန္ဒပြလူငယ်တွေလိုပဲပုံရှိုးကွယ်ရှုနဲ့လာရိုက်ပြီးပြည်နေရတဲ့အခြေအနေဖြစ်တယ်လို့အလွတ်တန်းတဲ့နောက်ကိုနေမျိုးကပြောပါတယ်ဆန္ဒပြပေါ်တွေလက်ရတဲ့အချိန်မှာတော့ဒါ flash move ဆိုတော့ဗျာကိုပါတရင်ယူရတဲ့အချိန်မှာ flash move ဖြစ်တာပေါ့သိရမလားဟုတ်သူတို့ထွက်လာမယ်ကိုတွေရိုက်မယ်ပြေးမယ်ပေါ့နော်ဒါပေမဲ့နောက်ပိုင်းမှာတဖြည်းဖြည်းနဲ့ဘာဖြစ်လာလဲဆိုတော့ဒီတရင်သမားအပေါ်ကိုသူတို့ကပို့ပြီးရန်သူတို့ဆက်ဆံလာတယ်ဟောဒါတရင်သမားမှမဟုတ်ဘူးပေါ့နော်ကင်မရာကင်တဲ့သူသူတို့မှတ်တမ်းရိုက်ကူသူတို့ရဲ့လူခွင့်ချိုးဖောက်မှုတွေကိုမတန်းရိုက်ကူးတဲ့သူမှန်တယ်မြောက်ကိုတို့ကဒီအသက်အနေအထိကိုတို့ကဟိုချင်းချောက်အနေရပြီးလာတဲ့အထိထိရှိလာတယ်ဒါအပြင်မြို့ပြမှာသတင်းတောက်တွေဟာကိုယ့်အိမ်ကိုမနေရဲကိုယ့်အလုပ်ကိုမပြောရဲတဲ့စိုးရိမ်စိတ်နဲ့နေထိုင်နေရတယ်လို့လဲသူကဆက်ပြောပါတယ်နေစည်းမချသတင်းတောက်များအဖွဲ့ရဲ့2021အတွက်ကမ္ဘာသတင်းမီဒီယာလွတ်လပ်ခွင့်ညွှန်းကိန်းမှာနိုင်ငံပေါင်း180အနက်မြန်မာနိုင်ငံဟာအဆင့်140မှာရှိနေပါတယ်စစ်တပ်ရဲ့အာဏာသိမ်းမှုကမြန်မာနိုင်ငံရဲ့သတင်းမီဒီယာလွတ်လပ်ခွင့်အတွက်10နှစ်စာလောက်နှုတ်ပြန်ဆုတ်သွားစေတယ်လို့နိုင်စည်းမချသတင်းတောက်များအဖွဲ့ကထုတ်ပြန်ထားပါတယ်ခင်ဗျာ။